HDH knowledge channel ရနေပြီးပြန်လဲကြိုးစားပါရဲဒီနေ့မှာတော့ကျွန်တော်ရဲ့ subscriber တွေကဟိုရာတယောက်မေးထားတယ် wifi set တွေကိုစပိန် battery နဲ့ပေါ့နော်ဘယ်လိုတက်စင်လဲဆိုတဲ့အားလေးကိုပြသပေးဖို့မှာဖြစ်ပါတယ်ဟုတ်ကဲ့ဆက်လိုက်အောင်ဒါကတော့ကျွန်တော်တို့စပိန်မှာအသုံးပြုတဲ့ battery ပေါ့နော်စပိန်ကတော့ 24V ပေါ့နော် battery နှလုံးသုံးပါတယ်အဲ့ဒီက battery တစ်လုံးပေါ့နော် 12V ပါ ก็สลีโอโลเลยครับอ่ะดีแบตเตอรี่นี่เนี่ยเราตัดเส้นพวกตัวพวกดูลงมาဖြစ်ပါတယ်โอเคอ่าတော့ DC jack นี่ป่ะเนาะ DC ဒီစီချက်ကျိုးလေးပေါ့နော်အဲ့ဒီစီချက်ကျိုးလေးမှာညသွားခဲ့ပြီးတာအလဲပေါင်းဘေးအနှုတ်ဆိုပြီးတော့ပြပါတယ်အဲ့ဒီစီချက်ကျိုးလေးမှာညသွားခဲ့ပြီးတာအလဲပေါင်းဘေးအနှုတ်ကျိုးနှဆောက်ကိုအရင်ဆုံးမီတာနဲ့အရင်တိုင်းကြည့်ပါမယ်ဟုတ်ကဲ့မီတာကိုအုံးမှထားလိုက်ပါမယ်အုံးကိုကြောင်းထားလိုက်ပါမယ်โอเคအလဲအပေါင်းပေါ့နော်ကျွန်တော်တို့ဘေးကအနှုတ်အဲ့တော့ကျွန်တော်တို့အပေါင်းဆောင်မဆမ်
ချုပ်ချိုးတွေမှာလည်းသင်္ကေတပါပါတယ်ဒီသင်္ကေတကိုလည်းပြီးရင်ကျွန်တော်ပြပြပါပါဒါနှုတ်ဆောင်ကိုထောင်းလိုက်တယ်ဒီစားနဲ့တိုင်ကြည့်တယ်မိတာမပြပါဘူးဒါဆိုလို့ရှိရင်တော့နောက်တစ်စားနဲ့ကျွန်တော်တိုင်ကြည့်ပါမယ်โอเคဒါဆိုရင်ဒါကအနှုတ်ဆောင်ပါတယ်ဒါအလေကအပေါင်းစားအလေအပေါင်းပြီးအနှုတ်ဖြစ်တဲ့အတွက်အလေအပေါင်းစားကိုထပ်တိုင်ကြည့်ပါမယ်အလေအပေါင်းစားပါခင်ဗျာဒါကမီတာနဲ့တိုင်ကြမှာတချို့ကျိုးတွေမှာပါတာကြတော့လေအပေါင်းစားကိုသူအမှတ်သားတစ်ခုနဲ့ပေးတာပါခင်ဗျာဒီမှာတခြားကြည့်ကြည့်ပါဦးမှာအဖြူလိုင်းလေးတွေ့အဲအဖြူလိုင်းလေးပေးထားတယ်ဒီကျိုးမှာတော့ဘောနော်တချို့ကျိုးတွေမှာကြတော့အနီရောင်ကျိုးကအလေပေါ့နော်အလေစားအပေါင်းစားမီတာမရှိလို့ရှင်ကျွန်တော်တို့ဘယ်လိုဆမ်းလဲဆိုတော့ကျွန်တော်ရှင်ကဘက်ထရီအိုးလည်းရှိမယ်ပန်ကသုံးသီးမဟုတ်မီးသီးပေါ့နော်အသုံးပြုလို့ရပါတယ်ကျွန်တော်ကတော့ travel ပန်ကလေးနဲ့ပေါ့နော်အသုံးပြုပြီးတော့စမ်းတက်ပြပါမှာဖြစ်ပါတယ်တချို့မှအလွယ်တကူမီတာမရှိတဲ့တော့ပေါ့နော်အဲ့တော့ကျွန်တော်တို့အပေါင်းစားကိုမဆမ်းမနဲ့အနှုတ်စားကိုပဲဆမ်းမယ်အတွက်ခုနအနှုတ်စားလို့တွေ့ထားတဲ့ကြိုးစားလေးကိုတက်လိုက်ပါမယ်ဒါကတော့ဒီကျိုးကိုကျွန်တော်တို့အပေါင်းပေးပြီးစမ်းသပ်မှာဖြစ်တဲ့အတွက်အဲ့ဒီကျိုးစာမှာအပေါင်းတက်လိုက်ပါလေ။ကြံတဲ့ပန်ကားရဲ့အနှုတ်တစားကိုတော့ဒါရိုက်ဘက်ထရီမှာတက်ပါမယ်။အပေါင်းစာလေးကိုစမ်းကြည့်မှာဖြစ်တဲ့အတွက်အခုထိထားတဲ့ကျိုးလေးကအနှုတ်စာဒီဘက်ကကျိုးလေးကအပေါင်းစာမှိုင်းပန်ကားလဲပါပြီ။ Okay ။ဒါဆိုလို့ရှိရင်တော့ဒီကျိုးရဲ့ဆက်သွယ်မှုရှိတယ်ဆိုတော့ပြထားတာပါ။ဒါဆိုရင်တော့ဒီစားအခုတက်ထားတဲ့ဒီစားနဲ့ဒါတစ်ချောင်းနဲ့ဆိုတော့သိရပါပြီ။ဒါအနှုတ်စားပါ။အဲ့တော့ကျွန်တော်တို့အနှုတ်စားကိုထားပြီးတော့အပေါင်းစားကိုကျွန်တော်တို့တစ်ခုလုပ်ရပါမယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဖြုတ်လိုက်တက်လိုက်လုပ်တဲ့အချိန်ကြာလို့ရှိရင်ပေါ့နော်။မှားပါမှာဆိုလို့ပေါ့နော်။အပေါင်းနှုတ်မှားပါမှာဆိုတဲ့အတွက်ကိုကျွန်တော်တို့ပေါင်းစားလေးကိုဖြတ်ပြီးတော့ဒီနေရာမှာအမားကန်လေးတစ်ခုကိုတက်ဆိုင်အသုံးပြုမှာဖြစ်ပါတယ်အမားကန်ကတော့ကျန်တာမဟုတ်ပါဘူးကျွန်တော်ဒိုင်ယုတ်တစ်လုံးပေါ့နော်ဒိုင်ယုတ်လေးကိုတက်ဆိုင်အသုံးပြုမှာဖြစ်ပါတယ်အကျိုးစားလေးကိုဖြတ်ပြီးတော့ကျွန်တော်တို့ဒိုင်ယုတ်တက်ဖို့တော့ကိုခဲလေးနဲ့စာဖောက်ပြီးထားမှာဖြစ်ပါတယ်
didayolima didayolima tinggi dari bawah dayo kliye tepak ma mweyong apak di isi wale tepak kalau lo kliye bawah. Muiyang pakai pada pagi, jenaru jepen pagi, tasem apa? Alu pagi lo, berfi pagi tu ame jum ada tasem apa kena? Tama jenaru berfi ane biol lare, buah jepen yosim apa pada? Dah gule tasem biwa isu ino, jenaru berfi ma apa uno ngah lo, cai apa me? Kamera sempat dia muncak, pungli wow ada tu, ramah mana? Pau nota sempo, dah pau guna dah utar ada bagu, bateri ya, pau ngoma dah sempo le. Tuna, anu ngoba mah, jangan zau dah sempo. Asalnya di Jepun ni ya, lepa bi nong ni, pemain ni dah jadi orang. Okay, asalnya jenaruk di Perio Piamio, atau yang bodoh luar daerah, jenaruk charge ni udah cuci pame. Okay, dah karo dia juga tu udah charge ni pak, senapu Perio, atau ni Perio charge ni pono, tu senapu 2 MBA ni 3 MBA. Atau pun juga ada sebiji itu apa le? Okay, senapu tuah 4 AH kane biyo, tadi AH kono, tungse AH adi tuah atau pun juga ada apa le? Tuah isi juli ya, bateri ya cium apa le? Yusi ne pun dah ni bah. Okay, cerah jia, dari apa jia me? Dalam itu, jenama mana kama, jenama online yang mana dia punya. Online mana orang dalam itu, jenama wira kurang apa dia balik. Okay, tu yang ni boleh dilihat dia, no. Dalam tu yang modern apa pun, no. Tuga DC travel apa pun, no. DC bawa tu dua ni, ni anak saya ni dek. Nalga, aku utara, gua kajar, no. Nasi nasi awasi. Isi nasi nasi awak tahu juga, mana? Okay. Di aku boleh kajar lo. Satu pun datang mah, sebab karya kajar lo. 2 MBA, 3 MBA, mana? 3 MBA dia tahu dulu ya, lalu suruh apa le? Tepat mah isi coba mah, tepat mah berjuta foto ya, coba mah mah di mah milih lirong bawa le. Perlu ye ane, atau ni pun dah, jauh pun milih lelong bawa ni. Dalam itu, jenah perlu mah dasar mana? Cuma le, apa orang nak nasa bila balik kelihatan? Apa orang nak, yang ni ada pulau je juga le. Okay, jauh apa orang dasar ni bawa ni? Tu ada ku kau nak? Kulu isi power macam ni benar tu, bateri utas ni di suruh sih nama bateri ye, apa lau sih ni dah suruh dia objek apa le, terong jauh ni apa le, terong dua macam siapa le, na, yang bateri ye, apa lau sih dia suruh objek ni apa, dah dijepeng tu, jenar lu macam sanji apa me, bidanes sanji apa me, alai apa pun pinu, malam apa mau nasi lau puno, jenar lu macam sanji apa. Tahun ini memang DC Puma jangan halik memang. Negeri DC Puma tapi wahai, jangan lupa senji wahai. Leo jangan nope ini barai, Leo pump ini barai. Okay, tu ya media ya display macam ni ada lah. Pump mana tu ya Puma nope ini macam ni. Nah, ada senapu yang sih dua kali.
ဒါဆိုရင်တော့ကျွန်တော်လည်းအသုံးပြုလို့ရပါပြီ router တွေမှာဒါကိုအသုံးပြုလို့ရပါပါပြီဟုတ်ကဲ့ဒါ charging အားသွင်းဖို့တစ်ချက်ဆန်းကြည့်ပါပါဒါဆိုလို့ရှိရင်တော့ဘက်ထရီကိုစတင်အားသွင်းနေပါတယ်။မိလာတဲ့အချိန်မှာပလက်ကလေးထိုးထားလို့ရှိရင်သူကဘက်ထရီကိုစတင်အားသွင်းပါတယ်။သူကဘက်ထရီအားပြည့်သွားရင်အားသွင်းတာကိုရပ်ပြီးပါပဲဒီလိုပုံသားပေါ့နော်။ဒါဘက်ထရီအားမပြည့်သေးတဲ့အတွက်သူဘက်ထရီကိုစတင်အားသွင်းနေပါတယ်တောက်လျှောက်။ဒါဆိုရင်တော့ဘက်ထရီမိလာတဲ့အချိန်မှာဘက်ထရီကနေအသုံးပြုထားမှလည်းဘက်ထရီကိုသူကအားပြန်သွင်းနေပါတယ်။ပြီးပြတ်တဲ့အချိန်မှာဆိုလို့ရှိရင်လည်းလက်ရှိရှိတဲ့ဘက်ထရီရဲ့ပုတ်ကိုပြပေးပြီးတော့ဘက်ထရီရာဂိုင်းလုံးအနေထားကိုပြပေးပြီးတော့သူကဆက်လက်လုပ်လုပ်နေပါလေ။ဒါတော့ router ပါ။ဒီ router မှာကအောက်ဘက်မှာကကြတော့ကျွန်တော်တို့ network ခေါင်းနေပါတော့။အဝင်က network ခေါင်းပါခင်ဗျ။ POE နဲ့ပေါ့နော်။ POE နဲ့ဝင်ရတာ။ဟုတ်ကဲ့ဒီ POE ကိုအစားထိုးလို့ရတဲ့အားအများကြီးရှိပါလေ။ POE to DC drive နဲ့အစားထိုးလို့ရတဲ့အားရှိပါလေ။ဒီ PC လေးရတယ်သူက DC 12 volt ကနေပြီးတော့24 volt ကိုအသုံးပြုလို့ရတဲ့ router မျိုးစားလေးပါအဲ့တော့ဒီနေရာမှာကျွန်တော် POE ကနေပြီးတော့ DC နဲ့ပေါ့နော် DC ချက်နဲ့အသုံးပြုလို့ရအောင်လို့ကျွန်တော်လုပ်ထားတဲ့ PC လေးတစ်ခုရှိပါတယ်ဒါလေးပါအဲ့တစ်ဖက်က POE တစ်ဖက်က DC ချက်ပေါ့ပေါ့နော်ဟုတ်ကဲ့အဲ့ POE နဲ့ DC ချက်ပေါ့နဲ့အသုံးပြုထားတဲ့ PC လေးပါဒီ PC လေးကိုလည်းနောက်ဗီဒီယိုတွေမှာကျွန်တော်ပြပေးသွားမှာပါခင်ဗျာ။လုပ်ပုံလုပ်လေးလေးပေါ့နော်။တချို့တွေ POE ပေါက်ဝဲရှိတဲ့လူတွေအတွက်အရန်ခက်ခဲတယ်။ဒါ POE ချက်ကလေးနဲ့ပေါ့နော်။ Power Supply ကျွန်တော်ကိုယ်တိုင်လောက်ထားတဲ့ Power Supply လေးနဲ့အသုံးပြုပြပေးသွားမှာဖြစ်ပါတယ်။နောက်ဗီဒီယိုမှာလည်းဒီ Power Supply ဒီကိုဘယ်လိုလုပ်လဲဆိုတဲ့ဟာလေးကိုပြသပေးသွားပါမယ်။လက်ကူရိုးရှင်းပါဆိုရင်ကျွန်တော်တို့ power supply အတွက်ကိုနော် injector လေးလည်းကျွန်တော်တို့တက်ပြီးသွားပြီဆိုတော့ဒါလေးကိုအသုံးပြုကြည့်ပါမယ်ဒါနဲ့အလုပ်ဖြစ်လာမဖြစ်လာပါနော်ဒါ DC ချက်ပေါက်ရောက်ပါပြီ DC ချက်ပေါက်ရောက်တဲ့အတွက်ခုန DC ချက်ပြင်ကိုကျွန်တော်တို့ထိုးပါမယ်တစ်ချက်တော့ကြည့်လိုက်ပါrouter လေးလှုပ်လှုပ်ပါပြီမိလင်းပါပြီဒါမိလင်းတာပုံမှန်လင်းတာပုံမှန်အလုပ်လုပ်လားမလုပ်လားဆိုတာကိုသိရဖို့တော့ကိုတစ်ချက်စောင့်ကြည့်ပါအဲရေစက်ချလိုက်ပါပြီအဲ router အလုပ်လုပ်ပါပြီဗျဒါဆိုရင်တော့ကျွန်တော်တို့ internet သုံးလို့ရတဲ့အနေအထားကိုရောက်ရှိသွားပြီပေါ့နော်ကျန်တဲ့ router တွေကိုလည်းကျွန်တော်ကမရှိတဲ့ router နဲ့ကျွန်တော်ပြပေးရတဲ့အတွက်ကျန်တဲ့ router တွေကြားလို့ရှိရင်လည်းဒီစနစ်ကလေးအတိုင်းပဲတော်ပြီပါအဆင်ပြေပါတယ်ခင်ဗျာဒါမီးပြန်လာပြီပေါ့နော်အခုမီးပြတ်တဲ့အချိန်လေးအခုမီးပြန်လာပြီဒါ charging လေးရလဲ battery ကိုအားသွင်းနေတယ် router လေးရလဲအသုံးပြုနေတယ်ဟောက်ရှောက်ပေါ့နော်အဲဒီမီးပြတ်သွားပြီဟေးဆိုလို့ရှိရင်လည်းဘက်ထရီမှာရှိတဲ့အားကိုခြာချင်လေးရ LED မီးသီးလေးတွေကနေပြီးတော့ပြတ်သားပေးပြီးတော့သူကဆက်လက်ပြီးတော့ router ကိုအသုံးပြုလို့ရအောင်လို့ပါဝါပေးထားမှာဖြစ်ပါတယ်ဒီအချိန်မှာမီးပြန်လာခဲ့လို့ရှိရင်လည်းခြာချင်လေးရပလက်ထိုးထားတဲ့အတွက်ဘက်ထရီရနေပြီးတော့ပဲကျွန်တော်တို့ router ကိုအသုံးပြုနေပြီမဲ့ခြာချင်လေးရတော့ဘက်ထရီကိုအားပြန်သွင်းနေမှာဖြစ်ပါတယ်ခင်ဗျာဒီနည်းလေးရတော့ဒါလွယ်ကူရိုးရှင်းတဲ့ပုံစံလေးပေါ့နော်လွယ်ကူရိုးရှင်းတဲ့ပုံစံမျိုးလေးနဲ့ဒါအလုပ်လုပ်ပြသွားတာဖြစ်ပါတယ်အလုံးနဲ့အဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ကျွန်တော်ရဲ့ channel လေးကိုလည်း subscribe မလုပ်ကြသေးတဲ့သူများ subscribe လေးလုပ်ပေးသွားပါလို့ဒီနာလိုဒီဘဲလေးကိုလည်းနှိပ်ပေးသွားကြပါလို့လိုအပ်ချက်များရှိလို့ရှိရင်လည်း comment လေးမှာရေးပြခဲ့ကြပါလို့အားလုံးအဆင်ပြေကြပါစေလို့
channel router တွေကိုလည်းအသုံးပြုသွားလို့ရပါတယ်လို့အားလုံးမင်္ဂလာရှိသောနေ့လေးဖြစ်ပါစေ။